စကောင်စီက2023ဩဂတ်လမှလုံမဲ့ရွေးကောက်ပွဲအတွက်လူဦးရေစင်းတွေကိုစပြီးကောက်နေပါပြီ။တစ်ဖက်မှာလည်းစစ်အာဏာရှင်ကိုတော်လှန်နေတဲ့အင်အားစုတွေကလူဦးရေစင်းကောက်ယူနေတဲ့အုပ်စုတွေကိုတိုက်ခိုက်မှုတွေလုပ်နေပါတယ်။ဒီရွေးကောက်ပွဲကိုလက်မခံချောင်းတဲ့ပူပေါင်းပါဝင်သူတွေကိုအကြမ်းဖက်မှုတိုက်ဖျက်ရေးဥပဒေပုံမှန်နဲ့အရေးယူသွားမယ်လို့လည်းအန်ယူဂျီကထုတ်ပြန်ထားပါတယ်။ပင်မတော်လှန်ရေးအဖွဲ့အစည်းတွေနဲ့စုပေါင်းထားတဲ့ SIF အဖွဲ့ကလည်းတရားမဝင်အတုရောက်ရွေးကောက်ပွဲဖြစ်တဲ့အတွက်ဆန့်ကျင်ကြဖို့မပူပေါင်းမပါဝင်ကြဖို့နဲ့နိုင်ငံတကာကလည်းထောက်ပံ့ကူညီမှုတွေမလုပ်ကြဖို့တောင်းဆိုထားပါတယ်ဒီတစ်ပတ်ရဲ့ငြိမ်းချမ်းရေးအတွက်ဖက်ဒရယ်အစီအစဉ်ကနေစူးစီးတင်ဆက်ပေးပါမယ်ရှင်စစ်ကောင်စီကအခုနှစ်ဩဂတ်လမှာကျင်းပမယ်လို့ကြေညာထားတဲ့ရွေးကောက်ပွဲအတွက်လူဦးရေစင်းကောက်တာတွေကိုဇန်နဝါရီလ9ရက်နေ့မှာစတင်နေပါတယ်။နေပြည်တော်ရန်ကုန်မန္တလေးအပြင်တခြားတိုင်းနဲ့ပြည်နယ်အသီးသီးကမြို့တွေမှာစတင်ကောက်နေတာဖြစ်ပါတယ်။ဇန်နဝါရီလ31ရက်နေ့အထိကောက်ယူသွားမယ်လို့လည်းစစ်ကောင်စီကထုတ်ပြန်ထားပါတယ်။စစ်ကောင်စီကလည်းဥဆောင်ပြီးတော့ကျင်းပမယ်အဲ့ဒီအထွေထွေရွေးကောက်ပွဲအတွက်မြကြီးနားမြို့နယ်ဝိုင်းမော်မြို့နယ်မှာတော့စစ်ဘေးရှောင်စခန်းတွေပါမကြမ်းလူဦးရေစင်းတွေကိုစတင်ကောက်နေပြီလို့မြကြီးနားဒေတာကန်တွေနဲ့စစ်ဘေးရှောင်တွေကပြောပါတယ်ပြီးခဲ့တဲ့2020ရွေးကောက်ပွဲမှာတော့အသက်18နှစ်ပြည့်ပြီးတဲ့သူတွေပဲမဲပေးပိုင်ခွင့်ရှိတာကြောင့်လူရည်စင်းကိုကောက်တဲ့အခါမှာအသက်18နှစ်အထက်တွေကိုပဲကောက်ခဲ့ပေမဲ့ဒီနှစ်မှာတော့အိမ်တော်စုစီးရင်ထဲမှာရှိသမျှလူဦးရေငွေကင်းစကလေးတွေပါမကြမ်းစည်ရင်အားလုံးကိုကောက်ယူနေတာလို့ဆိုကြပါရယ်တနင်္သာရီတိုင်းနဲ့စကိုင်းတိုင်းတဲကမြို့နယ်တချို့မှာတော့လူဦးရေစည်ရင်လိုက်ကောက်တဲ့အဖွဲ့တွေကိုလုံခြုံရေးယူပေးတဲ့စစ်ကောင်စီတပ်ဖွဲ့တွေနဲ့ပြည်သူ့ကာကွယ်ရေးတပ်ဖွဲ့တွေအကြားပစ်ခတ်မှုတွေဖြစ်ပွားနေပါရယ်လူရည်စင်းကောက်ယူနေတဲ့မြို့ကြီးပြကြီးတွေအပြင်ကျေးလက်ဒေသတွေမှာလူရည်စင်းကောက်တဲ့လူတွေနဲ့အဲ့ဒီနေရာတွေမှာမျိုးပြပျောက်ကြားအဖွဲ့တွေကဘုံခွဲတိုက်ခိုက်မှုတွေဇက်တိုက်ပြုလုပ်နေပါတယ်။အမျိုးသားညီညွတ်ရေးအစိုးရ NUG ကလည်းစစ်ကောင်စီရဲ့လက်တလောလူဦးရေစင်းကောက်ယူနေမှုလုပ်ငန်းစဉ်တွေမှာပူပေါင်းပါဝင်နေတဲ့ဝန်ထမ်းတွေကိုအကြမ်းဖက်မှုတိုက်ဖျက်ရေးဥပဒေပုံမှန်တွေနဲ့ပြင်းပြင်းထန်ထန်အရေးယူသွားမယ်လို့ဇန်နဝါရီလ9ရက်နေ့မှာထုတ်ပြန်ထားပါတယ်။အခုအာဏာသိမ်းစစ်တပ်ကလုံမဲ့ရွေးကောက်ပွဲကတရားမဝင်အတုရောင်ရွေးကောက်ပွဲဖြစ်တဲ့အတွက်ဆန့်ကျင်ကြဖို့နဲ့မပူပေါင်းမပါဝင်ကြဖို့ပင်မတော်လန်ရဲ့အဖွဲ့အစည်းတွေနဲ့စုပေါင်းထားတဲ့မဟာဗျူဟာညှိနှိုင်းဖော်ဆောင်ရေးအင်အားစု SIF ကတိုက်တွန်းပြောဆိုလိုက်ပါတယ်အလွာတီးတီးမှရှိတဲ့ပြည်သူလူထုတွေပါတီတွေနဲ့တိုင်းသာလက်နက်ကင်တော်လှန်ရေးအဖွဲ့အစည်းတွေအနေနဲ့စစ်တပ်ကနေလုံမဲ့ရွေးကောက်ပွဲမှာပူပေါင်းပါဝင်လိုက်မယ်ဆိုရင်တော့အကြမ်းဖက်မှုတွေကိုလှုပ်ဆောင်နေတဲ့စစ်တပ်ကိုပို့ပြီးတော့အားပေးရရောက်တဲ့အတွက်အခုလိုမျိုးတိုက်တွန်းရတာဖြစ်တယ်လို့လည်းပြောပါတယ်အခြေခံကတော့ဒီရွေးကောက်ပွဲကိုလက်မခံဘူးပဲဗျ။နော်ဒီရွေးကောက်ပွဲကတကယ်တမ်းကျရွေးကောက်ပွဲမဟုတ်ဘူး။ဟိုတရားခဏနေဟိုရွေးတဲ့ရွေးချယ်ပွဲလိုပဲကျွန်တော်တို့အဲ့လိုပဲကျွန်တော်ယူဆတယ်ပေါ့နော်။တာတာတတချက်ပါ။နေ့တစ်ချက်ကပြည်သူတွေအနေနဲ့ဒီပြည်သူအများစုအနေနဲ့ပေါ့ဗျာ။ဒီကောင်တွေလှုပ်တဲ့ကိစ္စတွေကိုပူပေါင်းဆောင်ရွက်လိမ့်မယ်လို့ကျွန်တော်တို့ဘယ်တော့မှမယူဆဘူး။မယုံကြည်ဘူးပေါ့နော်။ဒါဒုတိယတစ်ချက်ပါ။နောက်တတိယတစ်ချက်ကအခုအဲ့ဒီစေအုပ်စုကသူလှုပ်ချင်တာကြီးသူကသူလှုပ်မယ်ဆိုရင်တကယ်တမ်းကျတော့တိုင်းပြည်ထဲမှာသွေးထက်တန်ရုံဖြစ်မှုတွေဖြစ်အောင်လို့သူကတမန်ကဖန်တီးနေတယ်လို့ဖြစ်တယ်အဲ့ဒါကိုလည်းပဲနိုင်ငံတကာကနေဝန်ဝင်ဆန့်ကျင်ဖို့အတွက်ကျွန်တော်တို့အနေနဲ့ဟိုတိုက်တွန်းတာဖြစ်ပါတယ်ဒါအပြင်စစ်တပ်ကပြုလုပ်မဲ့ရွေးကောက်ပွဲက2008ဖွဲ့စည်းပုံအခြေခံဥပဒေကိုပြန်လည်အသက်သွင်းမဲ့ရွေးကောက်ပွဲဖြစ်တဲ့အတွက်ပါဝင်ပတ်သက်မှုမလုပ်ကြဖို့ကိုလည်း SIF ကတိုက်တွန်းထားပါတယ်ပြည်သူလူထုအပါအဝင်ဒီ stakeholder တွေဖြစ်တဲ့နိုင်ငံရေးပါတီထဲကပဲပြောတိုင်းဒေသနဲ့ကိုင်းနေပဲပြောဘယ်သူပဲဖြစ်ဖြစ်ပေါ့နော်ပူပေါင်းမပါဝင်ဖို့လိုအပ်တယ်ဆိုတဲ့ဥစ္စာကိုကျမတို့ကမိမောင်းထိုးပြချင်တာလည်းဖြစ်တယ်နောက်တစ်ချက်ကကြတော့အဓိကက2008ကိုကျမတို့ကပယ်ဖျက်ပြီးသားဖြစ်တယ်ဒီ2008ကိုပြန်တယ်ဆောင်လာမဲ့ဟိုအခြေအနေအခွင့်အလမ်းတွေအလုံးမှန်တဲ့ညကို2008ရလတ်ကိုစုပ်ကင်ပြီးတော့မှလုံးဆောင်မဲ့လမ်းကြောင်းမှန်သမျှကိုကျမတို့ကပိတ်ဆို့ရမှာဖြစ်ပါတယ်ဒါမှသာလင်းကျမတို့ကဒီကျမတို့နိုင်ငံမှာအာစစ်အာဏာရှင်စနစ်ကိုအမိဖြတ်တော်လှန်နေမှာဖြစ်ပါတယ်ဗောနော်
January 16 ရက်နေ့ကထုတ်ပြန်ထားတဲ့မဟာဗျူဟာညှိနှိုင်းဖော်ဆောင်ရေးအင်အားစု SIF ရဲ့အတုရောင်ရွေးကောက်ပွဲဆိုင်ရာယက်တီချင်းနဲ့တိုက်တွန်းချက်ထဲမှာဖက်စစ်စစ်အုပ်စုကကျင်းပမယ်ဆိုတဲ့ရွေးကောက်ပွဲကဒီမိုကရေစီနှိကျရွေးကောက်မှုမဟုတ်ခြင်းနဲ့စစ်အုပ်စုကကျူးလွန်ခဲ့တဲ့ကျူးလွန်နေတဲ့ဆက်လက်ကျူးလွန်နိုင်မဲ့ရာဇဝတ်မှုပြုလုပ်ခွင့်ကိုအာဏာအနှင်းချင်းဖြစ်တယ်လို့ဆိုပါတယ်။ဒါကြောင့်အလုံးဒန်းတူမှုတရားမျှတမှုငြိမ်းချမ်းရေးနဲ့တည်ငြိမ်မှုတို့ကိုပေါက်စီမှာမဟုတ်ကြောင်းပြောဆိုထားပါတယ်။ရည်ရွယ်ချက်ကတော့ရှင်းရှင်းလေးပါဒီကောင်တွေကအခုနိုင်ငံရေးထွက်ပေါက်မရှိဘူးလေဒီကောင်တွေကနိုင်ငံရေးအစ်စ်နေရဘယ်နေရာမှမရှိဘူးမရှိဘူးဆိုတော့ရွေးကောက်ပွဲကိုအသုံးပြုနိုင်ငံရေးထွက်ပေါက်ပြီးအသုံးပြုပြီးတော့နိုင်ငံရေးဆက်ရှင်မြင့်မို့ပြန်တက်ဖို့ကြိုးစားတာပဲရွေးကောက်ပွဲနဲ့တက်လို့မရလေတခြားနည်းနဲ့သူတက်မှာပဲတခြားနည်းနဲ့တက်နိုင်အောင်ကြိုးစားမှာပဲပေါ့ဗျာဥပမာအမျိုးသားညီလာခံတို့ဘာလို့ညာတို့သူတို့အံပြရေလောက်တာအများကြီးပဲဟိုကုတွဆုံဆွေးနွေးဆိုလဲအတူရောင်နေသူလိုက်လုံတာလေအများကြီးပဲဆိုတော့အဲ့တော့နီးလန်းဘောင်းဆိုနေသူတို့ကသူနိုင်ငံရေးနယ်ပယ်တွေကိုသူတို့ပြန်သွားနိုင်မှုသူတို့ကြိုးစားတယ်ကြိုးစားနေတယ်ပေါ့ဗျာဆိုအဲ့ဒါတွေအကုန်လုံးကိုပေးရမယ်တောင်းတာကျွန်တော်တို့မှရှိရလို့ကျွန်တော်တောင်းဟိုယူဆတယ်ခဏတိုင်းပြည်ရဲ့ထွက်ပေါက်ကဟိုစေုပ်စုမရှိရေးပဲဖြစ်တယ်ဗျာစေုပ်စုမရှိပဲနဲ့ဟောဆိုတကယ်တမ်းဟိုတိုင်းပြည်ထဲမှာငြိမ်းချမ်းဖြစ်ခြင်းနဲ့အမှန်တကယ်တိုင်းပြည်ကိုစေနာရှိတယ်ဆိုရင်တိုင်းပြည်ကပါတဲ့နိုင်ငံရေးအင်အားစုတွေအားလုံးအတွေ့အုံဆွေးနွေးပြီးကျွန်တော်တို့တိုင်းပြည်ကိုဘယ်လိုသွားကြမလဲ။နော်ဖက်ဒရယ်ဒီမိုကရေစီကိုသွားမယ်ဆိုဖက်ဒရယ်ဒီမိုကရေစီကိုဘယ်လိုသွားကြမလဲ။အားလုံးညှိနှိုင်းတိုင်ပင်ပြီးတော့သွားဖို့ပဲအဓိကဖြစ်တယ်။အော်ဒီစေအုပ်စုရှိနေတာအဲ့ဒါအတွက်ခလုတ်ကသိန်းဖြစ်တယ်။စေအုပ်စုကိုဘင်္ဂလားပင်လယ်ော်တို့ကန့်ချနေတာဘာအုပ်တဲ့စကားနဲ့ပြောရဆိုအဲ့ဒါလူတိုင်းပဲဖြစ်ပြည်သူတွေရဲ့ဆန္ဒဖြစ်တယ်။ဆိုတော့အဲ့ဒါကိုတော့ဖြည့်ဆည်းဖို့လိုတာပေါ့ဗျာနော်။ရွေးကောက်ပွဲကိုအတိမတ်ပြုလက်ခံခြင်းဒါမှမဟုတ်ပူပေါင်းဆောင်ရွက်မယ်ဆိုရင်ပြည်သူတွေရဲ့တန်ဖိုးမဖြတ်နိုင်တဲ့ပေးဆက်မှုတွေနဲ့ပေါ်ပေါက်လာတဲ့ပြည်သူတော်လှန်ရေးရည်မှန်းချက်တွေကိုဥပိ္ပခပြုတာစစ်အုပ်စုရဲ့2008ဖွဲ့စည်းပုံအခြေခံဥပဒေနဲ့အကာအကွယ်ယူရယူခံစားနေတဲ့ပြည်တံကင်းလွတ်ခွင့်ကိုတတ်ဆိုးရှည်စေပြီးတော့ဆက်အာဏာရှင်စနစ်ကိုပုံမှုခိုင်မြဲသွားစေမယ်လို့လည်းထည့်သွင်းထားပါတယ်ဒါကြောင့်နိုင်ငံရေးပါတီတွေပြည်သူတွေအနေနဲ့စစ်ကောင်စီကတရခမ်းရွေးချယ်ပွဲကိုလက်မခံဘဲနှီးပေါင်းစုံနဲ့ညှင်းပယ်ကြရမှာဖြစ်တယ်လို့မဟာဗျူဟာညှိနှိုင်းဖော်ဆောင်ရေးအင်အားစု SIF ကပြောဆိုထားပါတယ်ရွေးကောက်ပွဲလုပ်တယ်ဆိုတော့နိုင်ငံရေးပါတီတွေကပါလွန်မှတ်သူကရွေးကောက်ပွဲလုပ်လို့ရတာ哦ဆိုတော့ဒီလိုမျိုးနိုင်ငံရေးပါတီတွေတည်တည်ချာချာစဉ်းစားဖို့လိုတယ်ကိုကိုရန်ကလူတက်တရားခံနဲ့ပူပေါင်းတယ်ဆိုရှင်ကိုပါကြံရပါပဲဆိုတဲ့ဥစားမျိုးကိုပြတ်ပြတ်ပတ်ပတ်ကျမတို့ကပြောတာဖြစ်ပါတယ်ပေါ့အာဒါကြောင့်မို့လို့ဘယ်လိုနိုင်ငံရေးပါတီမျိုးမဆိုကြေကြေရဲစတဲ့ပြည်ထောင်စုကိုလိုလားတယ်တိုင်းသားဒန်းလူရေးကိုလိုလားတယ်ကိုပိုင်ပြတ်တန်းခွင့်ကိုလိုလားတယ်ဆိုရှင်တော့အခုစစ်ကောင်စီကျင်းပမဲ့တရားမဝင်တဲ့ရွေးကောက်ပွဲကိုမဝင်ပြန်ဖို့လိုပါတယ်လို့မဟာဗျူဟာညှိနှိုင်းဖော်ဆောင်ရေးအင်အားစု SIF ရဲ့ထုတ်ပြန်ချက်ထဲမှာတော့တိုင်းသားလက်နက်ကင်တော်လှန်ရေးအင်အားစုတွေဖြစ်တဲ့ကရင်အမျိုးသားအစည်းအရုံး KNU ၊ကချင်လူလတ်ရေးအဖွဲ့ KIO ၊ကရင်အမျိုးသားတိုးတက်ရေးပါတီ KNPP ၊ပလောင်လူမျိုးရေးတပ်ဦး PSLF တို့ကစစ်အုပ်စုရဲ့တရခမ်းရွေးချယ်ပွဲကိုလက်မခံကြောင်းရှင်းလင်းစွာရည်တည်ထားတယ်လို့ဆိုပါရယ်။ကြံတိုင်းသားလက်နက်ကင်တော်လှန်ရေးအင်အားစုတွေအနေနဲ့လည်းတရခမ်းရွေးပွဲကိုစန့်ကျင်တိုက်ဖြတ်ကြဖို့ SIF ကတိုက်တွန်းထားပါတယ်။ဒါအပြင်စစ်တပ်ကပြုလုပ်မဲ့ရွေးကောက်ပွဲဟာမြန်မာနိုင်ငံမှာဖြစ်ပေါ်နေတဲ့နိုင်ငံရေးပြည်ထနာတွေကိုပြည်လဲစီမဲ့အဖြစ်မဟုတ်တဲ့အတွက်ထောက်ပံ့ကူညီမှုတွေမလုပ်ကြဖို့ကိုလည်းနိုင်ငံတကာအတိုင်းအဝိုင်းကို SIF ကမြစ်တာရက်ခံတောင်းဆိုထားပါတယ်။ဒီရွေးကောက်ပွဲဟိုကျင်းပလိုက်ခြင်းအားဖြင့်ကျွန်တော်တို့နိုင်ငံရဲ့နိုင်ငံရေးပြည်ထနာကိုမဖြေရှင်းနိုင်ဘူး။အဲ့ဒီတော့ဒီဟိုတချို့သောနိုင်ငံတကာအဖွဲ့အစည်းတွေကရွေးကောက်ပွဲတည်နိုင်ငံရေးပြဿနာဖြေရှင်းတဲ့နီလန်တခုဟုတ်တယ်လို့အများအား point out အများအားကျမတို့ကိုပြောနေတာကျမတို့လည်းလက်ခံပါတယ်ဒါပေမဲ့စစ်ကောင်စီပြုလုပ်မဲ့ရွေးကောက်ပွဲကတော့မဟုတ်နေဘူးဒါကြောင့်မို့လို့ဒီမိုကရေစီစနစ်ကိုလေးစားတံပိုးထားတယ်ဒီမိုကရေစီမူတွေကိုလေးစားတံပိုးထားတယ်ဆိုလို့ရှိရင်ဒီနိုင်ငံတကာအဖွဲ့အစည်းပဲဖြစ်ဖြစ်ဒီစစ်ကောင်စီကျင်းပမဲ့ရွေးကောက်ပွဲကိုလည်းမပါဝင်သင့်တယ်လို့မထောက်ပံ့သင့်ဘူးလို့ကျမတို့ကတော့ပြောချင်တယ်
မြန်မာနိုင်ငံရဲ့ပကတိအခြေအနေအရငြိမ်းချမ်းရေးတည်ဆောက်ရမှာရွေးကောက်ပွဲတစ်ခုတည်းနဲ့တည်ဆောက်လို့မရနိုင်တဲ့အတွက်မြန်မာပြည်သူလူထုရဲ့နိုင်ငံရေးစိတ်ဆန္ဒနဲ့စန့်ကျင်နေတဲ့လုပ်ရက်တွေကိုနိုင်ငံတကာအတိုင်းအဝိုင်းအနေနဲ့မလုံဆောင်ကြဖို့ကိုလည်းတောင်းဆိုတယ်လို့ရွေးပိုးငယ်ကဆက်ပြောပါတယ်မြန်မာနိုင်ငံရဲ့ပြည်သူလူထုတွေကလက်မခံတာကိုဒီနိုင်ငံကအဖွဲ့အစည်းတွေကဝိုင်းဝန်းပန်ပိုးမယ်ဆိုလို့ရှိရင်မြန်မာပြည်ရဲ့ပြည်သူလူထုရဲ့နိုင်ငံရေးစိတ်ဆန္ဒကိုစော်ကားလိုက်တာနဲ့အတူတူပဲဒါကြောင့်မို့လို့ကျမတို့ကဘယ်လိုနိုင်ငံမဆိုဥမာအိန္ဒိယဆိုလို့ရှိရင်လည်းဒီရွေးကောက်ပွဲဖြစ်လာလို့ရှိရင်ဒီပညာတွေပူညီပန်ပိုးမယ်ဆိုတဲ့ဥစ္စာကအလုံးဝပြည်သူလူထုရဲ့နိုင်ငံရေးစန္ဒနဲ့စိတ်ဆန္ဒတွေနဲ့တွေ့ကြည့်နေရအောင်ကျမတို့ပြောချင်တယ်ဒါကြောင့်မို့လို့နိုင်ငံတကာဖွဲ့စည်းတွေကတကယ်ပဲမြန်မာနိုင်ငံရဲ့ပြည်သူလူထုဘဝလုံခြုံမှုပြည်သူလူထုရဲ့အခွင့်အရေးတွေပြည်သူလူထုရဲ့စိတ်ဆန္ဒအမှန်ကိုလေးစားတန်ဖိုးထားတယ်ဆိုလို့ရှိရင်စစ်ကောင်စီလုံးမဲ့အတရားမှုဝင်တဲ့ရွေးကောက်ပွဲမှာပန်ပိုးစရာဘာမှမရှိဘူးလို့ကျမတို့တောင်းဆိုချင်တယ်စစ်တပ်ကတိုင်းသာလက်နက်ကန်ဖွဲ့စည်းတွေနဲ့အပြေမထွက်တဲ့အတုအယောင်နိုင်ငံရေးတွဲဆုံဆွေးနွေးပွဲတွေကိုလှုပ်ဆောင်ခဲ့တယ်လို့အခုကျင်းပမဲ့ရွေးကောက်ပွဲကလည်းအတုအယောင်ရွေးကောက်ပွဲသာဖြစ်တဲ့အပြင်တရားဝင်မှုလည်းမရှိတဲ့အတွက်နိုင်ငံတကာအနေနဲ့မကူညီမထောက်ပံ့မဲ့ကန့်ကွက်ရှုံချကြဖို့ SIF ကတောင်းဆိုထားပါတယ်ဇန်နဝါရီလ16ရက်နေ့ကထုတ်ပြန်ထားတဲ့မဟာဗျူဟာညှိနှိုင်းဖော်ဆောင်ရေးအင်အားစု SIF ရဲ့အတုအယောင်ရွေးကောက်ပွဲဆိုင်ရာရည်တည်ချက်နဲ့တိုက်တွန်းချက်တွေမှာတိုင်းနာပြည်သူတွေအားလုံးပါဝင်တဲ့ပြည်သူတော်လှန်ရေးရည်မှန်းချက်3ရက်ကိုထည့်သွင်းထားပြီးအဲ့ဒီအချက်တွေကစစ်အာဏာရှင်စနစ်ဖျက်သိမ်းရေး2008ဖွဲ့စည်းပုံအခြေခံဥပဒေအပြီးတိုင်ဖျက်သိမ်းရေးနဲ့ Federal Democracy ပြည်ထောင်စုတည်ဆောက်ရေးတို့ဖြစ်ကြပါတယ်။ဒါအပြင်မြန်မာနိုင်ငံရဲ့ Federal Democracy တော်လှန်ရေးလမ်းကြောင်းမှာပြည်သူတွေနဲ့အတူသွေးစည်းညီညွတ်စွာရည်တည်နေတဲ့ကမ္ဘာနိုင်ငံအစိုးရတွေနဲ့အဖွဲ့အစည်းအသီးသီးအနေနဲ့လည်းဝိုင်းဝန်းကန့်ကွက်ရှုံချကြဖို့ပန်ကြားလိုတယ်လို့ထုတ်ပြန်ချက်ထဲမှာထည့်သွင်းထားပါတယ်။နိုင်ငံတကာဝိုင်းဝန်းဆန့်ကျင်လိမ့်မယ်လို့လည်းကျွန်တော်ယုံကြည်တယ်။သို့တော်လည်းပဲကျွန်တော်အိန္ဒိယနိုင်ငံတွေဖြစ်တဲ့တရုတ်တို့ကိုအိန္ဒိယတို့ဒီဘက်တိုင်းတို့ပေါ့နော်ဟိုအာဆီယံနိုင်ငံအချို့ကိုတော့ကျွန်တော်ယုံကြည်ဖို့လည်းခက်တယ်အဲ့ဒါကြောင့်အဲ့ဒီအင်အားစုတွေကိုလည်းအဲ့ဒီနိုင်ငံတွေကိုလည်းထပ်ပြီးတော့တိုက်တွန်းတာဖြစ်ပါလေဗျမဟာဗျူဟာညှိနှိုင်းဖော်ဆောင်ရေးအင်အားစု SIF ကအာဏာရှင်စနစ်အမြင့်ပြတ်ချေမှုရေးနဲ့ Federal Democracy ဖော်ဆောင်နိုင်ရေးနိုင်ငံရေးညီမှန်းချက်တွေကိုအကောင့်ထည့်ဖို့ရမှာအခြေခံအားဖြင့်အမြင့်ရည်တည်ချက်နဲ့နိနာတွေတူညီတဲ့တော်လှန်သောနိုင်ငံရေးအင်အားစုတွေတတိပုဂ္ဂလတွေရဲ့ဆုံရက်ဖြစ်တယ်လို့ဆိုပါတယ် SIF မှာစစ်အာဏာရှင်စနစ်တိုက်ဖြတ်ရေးအထွေထွေ Debate Committee GSC ကရင်မျိုးသားအစည်းအရုံး KNU ဂရင်းနီအမျိုးသားတူးထက်ရေးပါတီ KNPP အမျိုးသမီးများအဖွဲ့ချုပ်မြန်မာနိုင်ငံ WLB လူပေါင်းတစ်ဒီမိုကရက်တစ်ပါတီ DPNS နဲ့အမိမဖော်လိုတဲ့အဖွဲ့အစည်းတွေနိုင်ငံရေးပုဂ္ဂိုလ်တွေပါဝင်တာဖြစ်ပါတယ်2020ခုနှစ်ရွေးကောက်ပွဲမှာအနိုင်ရခဲ့တဲ့အမျိုးသားဒီမိုကရေစီအဖွဲ့ချုပ် NLDပါတီကိုမဲမတမာမှုတွေနဲ့အနိုင်ရရှိခဲ့တယ်ဆိုပြီးတော့စစ်တပ်ကအာဏာသိမ်းခဲ့တာဖြစ်ပါတယ်ဒီလိုမျိုးအာဏာသိမ်းပြီးတဲ့နောက်နှစ်နှစ်အကြာမှာတော့ရွေးကောက်ပွဲပြုလုပ်ပေးမယ်လို့စစ်ကောင်စီကောင်းဆောင်ဗိုလ်ချုပ်မူကြီးမဲအောင်လှိုင်ကပြောဆိုထားပြီးနှစ်နှစ်အကြာ2023ခုနှစ်ဇန်နဝါရီလအတွင်းရွေးကောက်ပွဲအတွက်လူဦးရေစင်းတွေကိုစတင်ကောက်ခံနေတာဖြစ်ပါတယ်ဒီရွေးကောက်ပွဲကိုအာဏာရှင်စနစ်အမြင့်ပြတ်ချေမှုန်းရေးနဲ့ Federal Democracy ဖော်ဆောင်နိုင်ရေးညီမှန်းချက်တွေကိုအကောင့်ထည့်ဖို့ရမှာအမြင်သဘောထားယက်တီချက်တွေတူညီတဲ့အင်အားစုတွေလူပုဂ္ဂိုလ်တွေတိုင်းသားတော်လှန်ရေးလက်နက်ကန်အဖွဲ့အစည်းတွေကတော့လက်မခံနိုင်တဲ့အတွက်ရတဲ့နီးနဲ့ကန့်ကွက်သွားမယ်လို့ဆိုကြပါတယ်ရှင်